အခြေအတူတူကမနဲ့လေးလာပြီးသွားလို့ဒီ construction ပုံတွေစပြီးတော့ plan ပုံတွေစဆွဲတော့မှဆိုလို့ရှိရင်အခြေခံအဖြစ်ကျွန်တော်တို့ဒီ construction plan drawing ဆက်လေးအကြောင်းကိုနည်းနည်းရှင်းပြခြင်းပါတယ်များသောအားဖြင့်တော့ကျွန်တော်တို့ plan တွေလုပ်တဲ့အခါမှာဒီ project တစ်ခုကို device เนาะခွဲလိုက်တဲ့အခါမှာခွဲဝေတဲ့အခါမှာများသောအားဖြင့်เนาะ archi drawing တွေပါမယ်နောက် structure drawing ပါမယ်နောက်ပြီးတော့ electrical နဲ့ mechanical drawing ဆိုပြီးတော့ကျွန်တော်တို့အပိုင်း၄ပိုင်းအဓိက main subject အနေနဲ့ခွဲလို့ရတယ်နော်အဲ့ archi drawing နဲ့ structure drawing နဲ့ကတော့ဒါအားလုံးသိပြီးသားဖြစ်ပါလိမ့်မယ် archi drawing ဆိုတာကကြတော့ကျွန်တော်တို့တွေဒီအဆောက်အဦတစ်လုံးရဲ့ဒီပုံမှန်တဲ့တံပေါ့နော်example အပြင်ဆိုလို့ကျွန်တော်တို့ကပုံတွေဒီအဆောက်အဦတစ်လုံးတွေ construction တွေအဲ့လိုမျိုးမလုပ်ခင်မှာကျွန်တော်တို့စောက်ချင်တဲ့အိမ်ပေါ့နော်ကျွန်တော်တို့စောက်ချင်တဲ့အိမ်ကိုကျွန်တော်တို့က archi drawing စပြီးတော့ဆွဲရတယ်ဒီအိမ်ကိုကျွန်တော်ဘယ်လိုစောက်မလဲ wall ကိုဘယ်လိုထားမလဲ design ကိုဘယ်လိုလုပ်မလဲနော်အိမ်နဲ့ပတ်သက်တဲ့ accessory တွေအယောင်တွေနောက်ပြီးအိမ်နဲ့ပတ်သက်တဲ့ section တွေဘယ်လိုမျိုး design လုပ်မယ်ဆိုတဲ့ archi drawing ကကျွန်တော်တို့အရင်က project မစခင်မှာအရင်ကြိုပြီးတော့ဆွဲထားရတယ် archi drawing ဖြစ်လာပြီဆိုတော့မှကျွန်တော်တို့ဘာသွားလဲဆိုတော့archi project ကိုကျွန်တော်တို့က structure drawing ပြန်ပြီးတော့တွက်မယ် structure drawing မှာဆိုလို့ရှိရင်ဒီ archi project ကြီးကိုစောက်လို့ရလုပ်ဖို့အတွက်လက်ရှိမြေကြီးပေါ်မှာဘယ်လောက် depth တွေ foundation တူရမယ်အဲ့တော့သူ့ရဲ့အထက်မှာ beam system တွေကဘယ်လိုသွားမလဲ beam ရဲ့ site တွေအထက်မှာတန်ချောင်းတွေဘယ်လိုဆင်မလဲတန်ချောင်းတွေရဲ့ site တွေနောက်ပြီးတော့ဒီအဆောက်အဦတစ်လုံးကိုမပြိုလဲအောင်လို့เนาะကျွန်တော်တို့တခြားသော structure design ဆရာတွေကပြန်ပြီးတော့တွက်ပြီးတော့ drawing ကိုကျွန်တော် structure drawing ပြန်ပြီးတော့ထုတ်ပေးရတယ်အဲ့တော့ structure drawing မှာကကြတော့ archi drawing လို့အလားပါတွေတော့တိတ်မရှိတော့ဘူးပုံမှန်အပြင်တော့ဒီ beam framing တွေ foundation တွေတန်ချောင်းတွေ rebar တွေနဲ့နောက်သူနဲ့ပတ်သက်တဲ့ structure နဲ့ပတ်သက်တဲ့ detail တွေပဲကျွန်တော်ထည့်ပြီးတော့ပေါ်အောင်မှာဖြစ်ပါတယ်အဲ့တော့ archi ရဲ့ structure ရဲ့အဒီအစိမ့်နေပြီးသားရဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်ချမ်းက electrical ဘက်ကိုရောက်ပါတယ် electrical နဲ့ဒါ mechanical ပေါ့နော် M&E drawing ပေါ့အဲ့တော့ဒီ project ကြီးတစ်ခုလုံးကိုကျွန်တော်တို့ archi ပြီးသွားပြီး structure drawing ရပြီဆိုလို့ရှိရင်ဒီမှာကျွန်တော်တို့ power system တွေဘယ်လိုပေးမလဲဒါစပြီးတော့မဆောက်ခင်တည်းကကျွန်တော် drawing တွေနဲ့ဆွဲပြီးတော့ကြိုပြီးတော့ပြင်ဆင်ထားရပါတယ်နော်သူရဲ့မီးလိုင်းတွေရေလိုင်းတွေနောက်ပြီးကျွန်တော်တို့ aircon line တွေ servicing line တွေစသဖြင့်ဒီတစ်ခုလုံးကြီးကိုကျွန်တော်တို့ကဆောက်လို့ရမလုပ်ခင်မှာ drawing တွေနဲ့ပညာရှင်တွေကဆွဲပြီးတော့ထုတ်ပြီးပြင်ထားပေးရပါတယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဒီ construction drawing လို့ပြောလိုက်ပြီဆိုလို့ရှိရင်ဒီ drawing တွေမှာများသောအားဖြင့်တော့ကျွန်တော်အဓိကအခြေခံအချက်လက် archi ရဲ့ structure ရဲ့ electrical ရဲ့ mechanical ဆိုပြီးတော့အဓိကအပိုင်းလေးကိုကျွန်တော်တို့ကထည့်သွင်းစဉ်းစားဖို့လိုအပ်ပါတယ်နော်အဲ့တော့ archi သမားလည်း archi drawing တွေဆွဲသလို structure သမားလည်း structure drawing တွေတွက်တယ်ဆွဲပြရပါတယ်နောက်ပြီးတော့ electrical mechanical တွေကလည်းအဲ့ဒီလိုပဲကျွန်တော်တို့အတွက်နော်အဲ့တော့ drawing တစ်ခုမှာကျွန်တော်တို့ဘာတွေပါမလဲပေါ့နော်drawing တစ်ခုမှာအဓိကအခြေခံကြားနာတာကကြတော့ drawing တစ်ခုမှာဆိုလို့ရှိရင်ကျွန်တော်တို့ဘာတွေပါရမလဲဆိုတော့ဒီမှာကြည့်ရအောင်နော် archi drawing တွေကကျွန်တော်တို့ဘာတွေပါဖို့လိုလဲဆိုတော့ archi structure drawing မှာဖြစ်ဖြစ်ကျွန်တော်တို့ structure drawing မှာဖြစ်ဖြစ်drawing ရဲ့ plan drawing ရှိရပါမယ် plan ရဲ့ elevation ရဲ့ section ရဲ့ detail ရဲ့ပေါ့နော်ကျွန်တော်ခုနကပြောလိုက်တဲ့ archi drawing ဆိုလို့ရှိရင် archi drawing မှာဆိုလို့ရှိရင် plan drawing ပါရမယ် elevation drawing ပါရမယ်နောက်ပြီးတော့ section drawing ပါဖို့လိုတဲ့ detail drawing လည်းပါဖို့လိုအပ်ပါတယ်ဟုတ်ပြီ plan drawing မှာဆိုလို့ရှိရင်ကျွန်တော် location plan တွေပါမယ် site plan တွေပါမယ်နောက်ဒီ project နဲ့ပတ်သက်တဲ့ floor plan တွေပါမယ် floor plan ဆိုတာကြတော့ ground floor first floor typical roof စသဖြင့်ကျွန်တော်တို့ floor plan တွေပါရမယ်အဲ့ဒီကောင်တွေအကုန်လုံးက plan drawing ဆိုတဲ့ခေါင်းစဉ်အောက်မှာရှိပါတယ်နောက်တစ်ခုကျ elevation ကကျွန်တော်တို့ဒီ project ကြီးရဲ့အရှိတက်တဲ့မြင်ရတဲ့ front elevationအနောက်ကနေမြင်ရမယ့် back elevation တချို့ကျတော့ front view လို့လည်းခေါ်တယ်ဒါမှမဟုတ် view 1လို့လည်းခေါ်တယ် view 2လို့လည်းခေါ်တယ် left right elevation ဒါမှမဟုတ် side view လို့လည်းခေါ်ပါတယ်အဓိကတော့ဘယ်လိုပဲခေါ် plan drawing ပါရမယ် elevation drawing ပါရမယ်နောက် section ပါဖို့လိုပါတယ် section မှာကျတော့ကျွန်တော်တို့ကဒီ project ကြီးတစ်ခုလုံးကိုကျွန်တော်အတွင်းပိုင်းကိုဖြတ်ပြီးတော့အလယ်ကနေပြီးတော့ဖြတ်ပြတာမျိုးပေါ့နော်အလဲပြောလို့ရှိရင် elevation နဲ့မှာကြတော့အရှိတရမြင်ရတဲ့ပုံမြင်ရတယ် plan မှာကျတော့အပေါ်စီကပုံမြင်ရတယ်ဒါပေမဲ့အထက်ကဘယ်လိုမျိုးရှိမလဲဆိုတော့ဒီ section view တော့ကျွန်တော်တို့က section view အနေနဲ့ section တစ်ခုဖြတ်ပြမှာပဲမြင်ရမှာဖြစ်ပါတယ်ပုံမှန်အပြင်တော့ plan တွေ section တွေမှာတော့ plan တွေ elevation တွေမှာတော့အတွင်းကဘယ်လိုရှိမလဲ slab တွေဘယ်လိုရှိမလဲဘယ်လိုမျိုးfloor level ရှိမလဲဆိုတာကိုကျွန်တော်တို့ section drawing ကျမှပဲပို့ပြီးတော့ပြည့်ပြည့်စုံစုံမြင်ရမှာဖြစ်ပါတယ်နောက်တစ်ခုကျလေကားခွင့်တွေပေါ့နော်လေကားခွင့်တွေနေရာအများသောအားဖြင့် section တွေဖြတ်ကြတာရှိတယ်အဲ့တော့ကိုယ့်ရဲ့ project ထဲမှာကိုလိုအပ်တဲ့ drawing တွေတိုင်းကိုကျွန်တော် section ဖြတ်ပေးဖို့လိုအပ်တယ် section drawing ပြီးသားပြီဆိုလို့ရှိရင်ကျွန်တော်တို့က detail drawing ကိုထုတ်ပါမယ်detail drawing မှာကျတော့ကျွန်တော်တို့ဒီ project နဲ့ပတ်သက်တဲ့လိုအပ်တဲ့ door window detail တွေပါမယ် stair detail တွေပါတယ်เนาะအဲ့တော့တခြားသော necessary drawing တွေပေါ့ကိုဒီ project ထဲမှာလိုအပ်တဲ့ door တွေ window တွေ
နော် DDA တွေ stair တွေစသဖြင့်ဒီကောင်းလေးအားလုံးကိုကျွန်တော်တို့ကဘာလို့ပြဖို့လိုလဲဆိုတော့ DD drawing မှာပြန်ပြီးတော့ထုတ်ပြဖို့လိုရတယ်ခေါင်းမိုးဆိုတော့ခေါင်းမိုး DD ပေါ့ပတင်းပေါက်ဆိုလည်းပတင်းပေါက် DD နော်လေကားရေဆိုလို့ရှိရင်လည်းလေကားနဲ့ပတ်သက်တဲ့ writer တွေတို့ရေဘယ်လိုသွားမလဲဆိုတော့ DD drawing လေးကျွန်တော်ထုတ်ပြဖို့လိုရတယ်နော်အဲ့တော့ overall အနေနဲ့ပြောလို့ရှိရင် plan drawing မှာကျွန်တော်တို့ဒီplan drawing မှာ floor plan တွေပါရမယ် site plan ပါရမယ် location plan တွေပါဖို့လိုရတယ် elevation မှာကျတော့အခြေခံအပြင်တော့၄မျိုးပေါ့နော်နောက်တော့လိုရရင်လိုရဆိုတော့ elevation view တွေထပ်ခွဲပြီးတော့လည်းပြဖို့လိုရတယ် session drawing ကကျတော့ project ကြီးအတွင်းပိုင်းကိုပေါ့ session ဖြတ်ပြကြတယ်ပုံမှန် typical အပြင် session ကိုကျွန်တော်နှစ်ခုဖြတ်ပါတယ် session XH နဲ့ session YY နဲ့ပေါ့ H နဲ့ Y နဲ့နှစ်ခုဖြတ်ပေးပါတယ်နောက်တစ်ခုကျတော့ DDA drawing DDA drawing မှာကျတော့ကျွန်တော်တို့ဒီ door window DDA တွေထည့်ပေးမယ်နောက်တခြားသောလိုအပ်တဲ့ DDA တွေကျွန်တော်ထည့်ပြီးတော့ပြဖို့လိုအပ်ပါဒါဆိုလို့ရှိရင် archi drawing မှာဆိုကျွန်တော်တို့ကဒီ project တစ်ခုမှာဆိုလို့ရှိရင် plan elevation session DDA ဆိုတဲ့အပိုင်း၄ပါးကိုထည့်ပေးရမယ်ဆိုနားလည်မယ်လို့ထင်ပါတယ်နော်အဲ့တော့နောက်ပိုင်းနေမှာကျွန်တော်တို့ project တွေဆက်ဆက်ပြည့်တည်လာတဲ့အခါ project တစ်ခုပြီးတစ်ခုဆက်လေ့လာတဲ့အခါမှာကျွန်တော်တို့နောက်ပိုင်းဆွဲနဲ့ format လေးကြောင်းအောင်လို့ဆက်ပေးရမယ် drawing တွေက standard တွေ drawing တွေက unit တွေနောက် layer အသုံးဝင်ပုံတွေ annotation အပိုင်းတွေပေါ့နော် annotation အပိုင်းဆိုတာက test တွေ test time dimension standard dimension နဲ့အရွယ်အစား scale တွေပေါ့နော်အဲ့ဒါပြီးလို့ရှိရင်တော့ကျွန်တော်ဒီ layout အပိုင်းတွေ print setting အပိုင်းတွေ viewport တွေ title block တွေ print ထုတ်တဲ့အပိုင်းတွေကိုဒါက format ကြလေးမဖြစ်မနေ drawing သမားတွေအနေနဲ့လေ့လာလာဖို့လိုအပ်ပါတယ်ဒါတွေသိပြီဆိုလို့ရှိရင်တော့ဘယ် project ပဲဆွဲဘယ်အလုပ်ပဲလုပ်လို့ AutoCAD နဲ့ပတ်သက်ပြီးတော့ပုံတွေဆွဲတဲ့အခါမှာကျွန်တော်တို့တွေကသူများတွေတက်ပို့ပြီးတော့စနစ်ပို့ကြမယ်ပို့ပြီးတော့ဆွဲရတာပို့ပြီးတော့နားလည်လွယ်မယ်လို့ထင်ပါတယ်ဗျာနော်ဒါလေးကိုလည်း notes တစ်ခုအနေနဲ့မှတ်ထားပေးဖို့လိုအပ်ပါတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့မေးချင်တာဖြစ်ဖြစ်ခြားသောကိုပုံဆွဲနေတဲ့ခက်ခဲရှိတာဖြစ်ဖြစ်ကျွန်တော်တို့ရဲ့ page ကနေပြီးတော့မေးလို့ရဆိုကျွန်တော်တို့သင်တန်းဖုန်းတွေကိုဆက်ပြီးတော့လည်းဆက်သွယ်မေးလို့ရပါတယ်ဗျာနော်